ကျွန်တော်တို့ရဲ့လူငယ်တွေကျွန်တော်တို့ generation Z တွေ generation Y တွေအကောင်လုံးဒီလမ်းပေါ်ထွက်နေတဲ့လူတွေကတယောက်မှဟိုနောက်ကွယ်ရမြောက်ပေးတဲ့လူမပါဘူးပေါ့နော်အကောင်လုံးကိုအသိစိတ်တဲ့နဲ့ကိုထွက်လာတယ်ဒီတိုက်ပွဲကြီးမှာတူတူတိုက်ပြီးတော့နိုင်အောင်ဆိုတဲ့အသိစိတ်တဲ့နဲ့ကျွန်တော်တို့ထွက်လာခဲ့တာပါခင်ဗျကိုအသိစိတ်တဲ့နဲ့ကိုထွက်လာပါအာနာလေးစစ်တပ်ကတော့ကျွန်တော်လုံးဝအလိုမရှိဘူးဒီကောင်လက်နေရှိလုံနေတဲ့ပုံစံကလည်းလုံးဝသဘောမကျဘူးသူတို့ဥဆောင်ပြီးလုံးမဲ့ဒီမိုကရေစီဆိုတာဘယ်တော့မှစစ်မှန်တဲ့ဒီမိုကရေစီဖြစ်လာမှာမဟုတ်ဘူးလို့ကျွန်တော်ယုံကြည်အဲ့ဒါကြောင့်သူတို့လုံးဝလက်မခံပါဘူးအထက်ကမိတ်ကိုမလွန်ဆန်နိုင်ဘူးဆိုရင်လည်းတက်နိုင်သလောက်ဟိုဒီရဲတွေစစ်သားတွေကိုမိုးပေါ်ထောင်ပစ်စေချင်တယ်ကျွန်တော်တို့လူငယ်တွေကိုအဲ့လိုတတ်တာတွေပါမလုပ်စေချင်ဘူးညာအခုဟိုလမ်းပေါ်မှာတယောက်တိတ်သွားရင်ကျွန်တော်ရင်ထဲမှာမခံရက်နိုင်အောင်ခံစားရတယ်ညာအခုချိန်မှာဘယ်လိုပြောရမလဲဟိုစိတ်ဝမ်းမကွဲပဲနဲ့ပေါ့နော်သူတို့တွေကတော့အမျိုးမျိုးသွေးထိုးပြီးတော့အမျိုးမျိုးနှောက်ရှက်มาပဲဟိုဒီဘက်ကိုတစ်မျိုးဟိုဘက်ကိုတစ်မျိုးစိတ်ဝမ်းကွဲအောင်ပြောနေတဲ့အချိန်မှာဘယ်သူမှစိတ်ဝမ်းမကွဲပဲနဲ့အကုန်လုံးဒီစစ်အာဏာရှင်ကိုတိုက်ထုတ်ပေးကြပါလို့ပြောချင်ပါတယ်ကျွန်တော်တို့ရဟိုင်းတွေခံခဲ့ရများတယ်ဗျဟိုကျွန်တော်တို့ကတိတယ်တိဒါပေမဲ့ဒီချိန်မှာဟိုငါတို့သူတို့ငါတို့ရခိုင်တွေခံခဲ့ရတယ်သူတို့ခံငါတို့ထိုင်ကြည့်နေမယ်အဲ့လိုမျိုးလုံးနေလို့မရဘူးဗျဒါနိုင်ငံနဲ့ဆိုင်တယ်တိုင်းတနိုင်ငံလုံးနဲ့ဆိုင်တယ်ဗျဒီချိန်မှာစစ်တပ်အာဏာသိမ်းပြီးသူတို့နိုင်ဝိုင်းပြီဆိုလို့ရှိရင်ရခိုင်ကအရင်ထက်လည်းပိုပြီးအခြေအနေဆိုးရွားနိုင်နေပြန်ဟုတ်ကဲ့အခုအချိန်မှာဖြစ်နေတိုင်းသားတွေကဒီကျွန်တော်ဖြစ်နေတဲ့အချိန်မှာအကုန်လုံးသွေးကွဲမဲ့စကားမပြောစေချင်ပဲနဲ့အကုန်လုံးကတစ်ခုတစ်စီးတဲ့ဒီစစ်အာဏာရှင်ကိုတိုက်ထုတ်ရမယ်ဆိုတဲ့ရည်ရွယ်ချက်တစ်ခုတည်းနဲ့ပဲဖြစ်စေချင်တယ်ခင်ဗျာကျွန်တော်အရင်တော့အချင်းချင်းသဘောထားကွဲလဲခဲ့တာရဲ့အားလုံးနဲ့တိုင်းသားတွေကိုကျွန်တော်ကအားလုံးကိုတောင်းပန်နေတယ်ခင်ဗျာအဓိကကျွန်တော်လိုချင်တာ Federal တရားစုကို Federal တရားစုဆိုတဲ့အတိုင်းမှာကျွန်တော်တိုင်းသားတွေအားလုံးကတသွေးရဲ့တသားတွေအကုန်လုံးကဒီအာဏာရှင်စနစ်ကိုကျွန်တော်စန့်ကျင်မှာအာဏာရှင်စနစ်ကအမြင့်တက်ပြီးကျွန်တော်တို့အနိုင်ရမှာအဲ့ဒီတော့ကျွန်တော်တို့အားလုံးကတိုင်းရင်းသားတွေကအားလုံးစီးလုံးနေရမယ်ကျွန်တော်တိုက်ပွဲရတစ်ခုရဲအဓိကကျွန်တော်တို့အာဏာရှင်စနစ်ကိုကျွန်တော်စန့်ကျင်ကြတယ်အဲ့ဒီတော့ကျွန်တော်တို့တိုင်းရင်းသားတွေအားလုံးကျွန်တော်တို့နဲ့အကုန်လုံးပူးပေါင်းပြီးတော့ကျွန်တော်တို့ဒီအာဏာရှင်စနစ်ကိုနောက်ဆုံးတိုက်ပွဲအနေနဲ့ကျွန်တော်အမြင့်တက်တိုက်ထုတ်လိုက်ခြင်းတယ်ကို